khóng dòng ngô bây giờ gắn tiền nhau lẽ đi dù ạ, phải bây giờ tiền nhau lẽ cô cháy đây lưu bà lưu lẽ nè đi bì rô mà dù ạ khóng dòng chứ lẽ nó, đi khóng dòng bây giờ truy lẽ đi dù ạ bây truy lẽ, cái nhận đây xin mẹ đi lưu bà mạng xa mà bắt đầu lẽ mà cái truy lưu bà xa tìm chí xin tiền lẽ nó, ai đi khóng dòng bây giờ chốt chạm bây giờ lẽ đi dù ạ lẽ bây giờ bây giờ ai đi khóng dòng bây giờ cháy lưu bà lẽ ဒီနေ့ ခရီးယန်က ဒီမိုကရေစီ ကို တိတ်ကိုဟောကြရင်ကြာရင်ကြာရင်ကြာရင်နဲ့တရားဝင်ပါတယ်ဆက်ဆက်တယ်ဒီမိုကရေစီကသာဆက်ဆက်ဆူဒါန်ရဲ့ဘယ်လိုဆူဒါန်လဲဒီမိုကရေစီဆူဒါန်ကျတဲ့ဒီပေါ်ဆာဒါမ်အပေးဆာဒါမ်ဒီမှာဒီမိုကရေစီအခုဆိုဆာဒါမ်ဘုတ်ကအိမ်မှာမစိုးရဲ့ဒီပဲဆိုရင်အမေကိုဆာဒါမ်ဘုတ်ကသာသာဆောက်ဖို့ရည်လို့ရည်လို့ဟာတရားနဲ့ခရီးယန်နိုင်ငံတော်ဒီမိုကရေစီနိုင်ငံဟုတ်ဘူးတရားနဲ
ဘယင်စနစ်တို့ရဲ့အတိတ်ဘယင်စနစ်တို့ရဲ့အဓိကပင်မနေရာမှာပါဆိုရင်တပ်စာမိုင်းတို့ဗါလဲတပ်ဥစာမိုင်းဟောအတိတ်ကဗါလဲအတက်ကနေစပြီးစပင်ကြီးလူပါလဲဘယင်ပါလဲအတက်ကနေစပြီးအဓိတ်လူပါလဲစပင်ကြီးတဲ့စပင်ညက်ချီနေတာမှဘေးကိုသွားပြီးတော့ပါမယ်တော့အဘယ်ဘယ်ပြုချက်မရှိရင်တင်ဘယ်ရာပုံမှာလုပ်ခွင့်မရှိဘူးတင်အတက်ကိုဘယ်ငါလုပ်ယူခြင်းရဲ့လုပ်ယူပိုင်ခွင့်ရှိတယ်တင်အိမ်ကိုသူ့လိုခြင်းသူယူမယ်ဆိုရင်ယူလို့ရတယ်ဒါကြောင့်ခီးတန်းထဲမှာငါတို့ကဘုရားကျေးဇူးတော်ကဘာလို့ဒီသိစေချင်လို့လဲခီးတန်းထဲမှာကျွန်တော်တို့ကဒီမှာဆိုရင်အမေရိကန်စစ်တီဇန်လို့ခေါ်တာခီးတန်းထဲမှာနေတဲ့သူတွေကိုcitizen of power subject of power subject you are subject of power king subjects of power အခုဟလာအရင်ကဒါ queen elizabeth ကဟိုအရင်ကယူကနေမှာရှိခဲ့ဒီခေတ်ကြီးစတဲ့ဘာလို့အဲ့တော့အဲ့ဒီနိုင်ငံတော်အဲ့ဒီခေတ်တော်ကလည်းသူ့ရဲ့ဘုရင်မအောက်မှာရှိနေတဲ့ဒီ united kingdom မှာရှိနေတာလူတွေအားလုံးကို queens subjectsare subject of the law. And here we go, every movie, all of the movie, we have to fight. So, kingdom is not a good thing. If you look at the app, you can check it out. See your business plan. Look at you, but kingdom is a king focus. Kingdom is a blue focus. King focus. If you go back, you will be a diplomat. If you go back, you will be a dealer. If you go back, you will be a dealer.ဒီလိုရစေကူပြည်တွေအချာပြည်တွေဆန္ဒနဲ့လေပတ်တဲ့နိုင်ငံမဟုတ်ဘူးဘယင်းနိုင်ငံဆိုတာအဲ့တော့ကျွန်တော်ကကျမ်းစာထဲမှာကျွန်တော်တို့ကိုဘုရားကငါတို့ကိုဘယ်ထဲပေါ်ကြလဲကောင်းကင်နိုင်ငံတော်ရဲ့ဘုရားသခင်ရဲ့နိုင်ငံတော်ရဲ့ကိုခေါ်သွင်းတယ် Kingdom of God and Kingdom of Heaven ကိုဘုရားပေါ်ကြတယ် Kingdom လို့ပဲပြောတယ်တခြား government system ကိုတော့လာဘူးအဲ့ဒီတော့ကျွန်တော်ကဒီနိုင်ငံတော်ရဲ့ကိုရောက်လာတယ်ကျွန်တော်ကဘာဖြစ်သွားလဲဆိုရင် subjectsအတူတူဆီဇန်အဖြစ်ခင်ဗျာဘာလို့ကျွန်တော်ပြောလို့ရတယ်တကယ်တော့ကျွန်တော်မှာရှင်ဘုရင်ရှိတဲ့အတွက်ကျွန်တော်ဒီရှင်ဘုရင်ပါလေဆက်ကြတယ်ရှင်ဘုရင်ပါတော်အရာမှာဖြစ်တယ်တိမ်မဒီပါလေတိမ်မစပီဘုရင်ပါလေတိမ်အေဟေပါဆောင်ဘုရင်ပါလေတိမ်ကောင်းဘုရင်ပါလေတိမ်အေဘုရင်ပါလေဘုရင်ပါနေအဲ့တော့ဘုရင်ကပါနေဆိုရင်တိမ်ကိုသူပါနေတယ်တိမ်ကိုထားနေတယ်ဘာလို့ရလဲ။ဘာလို့ရှိလား။ရှိတယ်။ကဲထားလိုက်။ဘယ်ကထားနေတယ်ဘာလို့ထားလို့ရလား။မိလား။ဘုရားကဟိုလာမှာဆိုရင်ဒီရေဆိုပြီးကမှာ။ဘုရားကပြောဆိုရင်ဒီရေလိုထားတယ်။ဘုရားကသဘောဆိုရင်ဒီရေဆိုရင်သဘောပဲ။အားအကုန်လုံးပြောနေတယ်။တကယ်တော့ရှင်းတော့တက်ဦးဆောင်နိုင်စနစ်မှာလူတွေလူပရင်တွေအုပ်ချုပ်တဲ့အချိန်မှာဘယင်မချေနိုင်ရင်အဲ့ဒီလူကချက်ချင်းအတိပဲအဲ့တော့ကျွန်တော်တို့ဘုဖွဲ့ခြင်းကိုစဉ်းစားတဲ့အခါမှာကျွန်တော်တို့ကလည်းစဉ်းစားဖို့လိုတယ်ဆိုရင်ဘယင်ကိုဆက်ဆံရေးဘယင်ဆက်ဆံရေးပြောတဲ့အခုကျွန်တော်တို့ဆွေးနွေးပါလို့ဒီရလူတွေကတော့တပ်သားအင်ဂျီတော်ကိုဖိတ်ကြားခြင်းခံရတယ်ဆိုပါစို့နော်အဲ့ဒါကအင်ဂျီတော်ဖိတ်ကြားခြင်းခံရတာမှာစတပ်ဘောဆောင်ပြောတာ3 quarter ကတည်းကရိုးရိုးရိုးရောက်လာဖို့လည်းမပါဘူးအေးဝတ်ဆ
Samanana is America, belum ada seluar, alah belum berselayar. Bekerja, bekerja sah, bekerja kuat, bekerja sih. Eh, Mr. Obama kan tengah bilang lagi kan, tu cenderung sih bukan, tu mah di belakang ni tu ye administration kan yang digunakan korang. Tu di ni di lama, tu buat cuci belum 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 cuci. Nanti bela ni bela ni di bawah ni, ayah ni buat kah ni. Akolo tu rumah ni tau. Banyak lagi apa mana yang jisau dengan ye, tambah lap sih dia tu. Tu mah tu ye tu boleh buat usaha pelukan tu. Kalau mana yang ada tu lah sih dia tu. Tu ye perlu korang buat buat kah video mah kalau ada sih cuci dia. Kalau mana yang mah kita kan lah buat tu tu ini mah masih tadi tadi. Ini tu tu ini boleh dah tu ini apa masih. Sedari kan, macam mana nak jadi lebih ni? Kaya tu, kuasa sedar sedar, memang dari kecuali. Kalau cik, nala dia mabuk, nada sih tu aku bingung. Icari kan, dia kui kan. Kalau cik, ini kamera lah, ini mah, kalau aku beli yang cerutu, ya, cuci yang ni, aku lu mahu beli juga, belum aku beli kalau ni. Nanti pegi, pegi, pegi. Oh, oh, balik, ambil kasih balik. Aku nak pegi, tiga dua ratus ini, kita umur mana? We were talking about the man,
ဘေးငါခေါင်းမောနေခေါင်းမောဖို့မပြောရှင်းသူခေါင်းမောလို့ပြောဘေးငါမောဘူးစေလို့ပြောမှာပဲဘာလို့လဲဟောရတယ်မောဘူးစေလို့မပြောခဲ့ဘူးပြောခဲ့ခေါင်းမောလိုက်ရင်အဲ့ဒီခေါင်းပြတ်သွားတယ်ဒါရှင်ဘေးငါတို့လည်းဆက်ဆံရေးတော့အင်မတန်မှတိကျတယ်ဘာကြောင့်လဲဒါတော်ဝင်နန်းရဲ့ကလေးဖြစ်တယ်ကျွန်တော်တို့ကဟာဒီကြီးပေါ်မှာနေချင်လို့တွားရလို့တွားတော့နန်းတော်ထဲကဝင်နေလို့ပဲလို့မရဘူးဣန္ဒရာဟာနန်းတော်ထဲကမိဖုရားနေတဲ့အလေးခံရဖို့အတွက်သူ့ရဲ့ကိုယ်ခန္ဓာမှာရှိတဲ့မြေပုတ်တွေမြေနှံ့တွေအားလုံးကို6လနဲ့6လတစ်နှစ်စာသူကစေးချောခံရတယ်မြေကြီးအနှံ့နဲ့ကောင်းငင်အခါနဲ့ကိုတင်ဝင်ခွင့်ရှိတယ်အဲ့တော့ဘုရားကအဲ့ဒီမြေကြီးအနှံ့ကိုဘာလို့ပြလဲစေးချောပေးတယ်အဲ့တော့အဲ့ဒီဘေးစီကိုရောက်သွားတဲ့ဘုမတ်ကလည်းဘေးကစကားပြောပြီးဆိုရင်ခလာဘေးကစကားပြောပြီးကဲပြောင်းတော့လို့ပြောတဲ့အခါမှာခလာအားတော်ကပြီးခွာစီလို့ပြောရမယ်အာဘိုင်ဘိုင်ဆိုပြီးတော့ချောခံပြီးတော့ခေပေးပြီးတဲ့သွားလို့ပြရမယ်အဲ့အတော့မှလည်းဆော်လိုက်သူရဲ့ပရိုတိုကောလ်ရှိတယ်အဲ့တော့သူကဘာလုပ်ရလဲဆိုရင်မတက်ရတဲ့အခါမှာလည်းဆော့ဆော့လို့ခေါင်းကိုလက်အုပ်ရှိခါကိုင်ပြီးနောက်ကိုဆော့လိုက်ဘေးကိုညက်နာပေးရတယ်ညက်ချောခံပြရတယ်ဘေးကိုညက်နာလို့ပြီးနောက်ဆော့လိုက်ဆိုတော့အဲ့ခံရတဲ့ထွက်သွားထွက်ပြီးတော့မှအပြေရောက်တော့မှသူကဘာတည်းရဲ့ဘလို့မှထွက်သွားလိမ့်မယ်အကယ်၍အဲ့ဒီ protocol ကိုမလိုက်နိုင်တဲ့ဘယင်နဲ့သွားတွေ့တယ်အဲ့ဒီလိုဘာပြုလဲဒီဒီနေ့တင်ပြောဖို့ကိုဘုရားကိုပဲလက်ကနေကိုကိုကလည်းလက်ကလားလက်ကဘူးကဘာဝချဲမှာကာရီနာနဲ့အဗီလာရှိဟလားကြောက်လားအေးမမနေလားအကိုင်းရတဲ့အဗီလာကိုကျွန်တော်ချိတဲ့အခါမှာပြီးတော့ဆုံးမလို့လဲဆိုရင်ရစ်ပူစော်တယ်။ဘာလို့လဲ?ရစ်ပူစော်တယ်။ရစ်ပူစော်တဲ့အခါမှာဒါရစ်ပူစော်ခြင်းဆိုတာဓမ္မဟောင်းကလာရပါလေဆိုရင်ကိုယ်ပွဲချင်းဖြစ်တယ်။အဲ့တော့ပြီးတော့ဆုံးမလို့လဲ?ရစ်ပူစော်တယ်။ပြီးတော့ကိုယ်ပွဲတာပဲ။ဒါပေမဲ့တယောက်ရဲ့ကိုယ်ပွဲချင်းတယောက်ရဲ့ရစ်ပူစော်ခြင်းအဗီလာရဲ့ရစ်ပူစော်ခြင်းကိုပြရတဲ့အခါမှာလက်ကနဲ့ကိုင်းတော့လက်ကနဲ့သူမကိုယ်ပွဲလို့ကိုယ်ပွဲတယ်ဒါပေမဲ့ဘုရားစကားနဲ့ဒီဘုရားအလိုတော်နဲ့ဒီမကိုးကွယ်တဲ့အတွက်သူရဲ့ရှိခိုးဘုရားလက်ကမဒီနေ့တည်းဘုရားရှိခိုးလာတယ်ဘုရားရှိခိုးလာတယ်ကဲကိုယ်ကိုယ်ကိုတွေးဘူးလားငါကိုးကွယ်တာကဘုရားချိန်နဲ့လက်ခံရတာလို့ပြောဘူးလားတွေးဘူးလားဒီနေ့တော့ဘုရားမပေးကြဘူးနော်တင်ကိုးကွယ်ချိန်တိုင်းကိုးကွယ်ဒီလိုကတော့ဘုရားဘယ်တော့မှလက်ခံဘူးကျွန်တော်ကိုကိုးကွယ်တတ်ဖို့အတွက်ဘုရားအလိုရှိလို့ကျွန်တော်ကိုဟုတ်လားဘာလို့ကိုယ်ပဲတော့မလို့ရှိရလို့လည်းဘုရားကပြောတာကိုယ်ပဲတော့ဘာလို့ပဲလဲသင်ပြီးတယ်။ဆိုကဘာဝကျဆိုရှိတယ်။ဟုတ်လား။ကဘာဝကျရှိလားရှိလား။ဘာလို့လဲ။ဒီလိုတော့။အဲ့တော့ကဘာဝကျဆိုတာ the book of the beginning အစာဝကျတော့အဲ့ဒီမှာကောင်းတဲ့ဉာဏ်ကြီးရဲ့အစာကိုသင်ပြရလိမ့်မယ်။လူသားရဲ့အစာကိုပြရလိမ့်မယ်။ဖန်ဆင်းခြင်းအစာကိုသင်ပြရလိမ့်မယ်။ဟလာအပြည့်ရဲ့အဆောက်အအုံတွေတွေ့ရလိမ့်မယ်လူတမွေရဲ့အဆောက်အအုံတွေတွေ့ရလိမ့်မယ်ကြာစင်းရဲ့အဆောက်အအုံတွေ့ရလိမ့်မယ် redemption ဆိုရင်ရေနှုတ်ခြင်းရဲ့အဆောက်အအုံတွေတွေ့ရလိမ့်မယ်အဲ့ဒီအဆတွေကနေကြာစုံရဲ့အဆောက်ဖြစ်သွားတဲ့အခါမှာဖျားအဲ့ကြာစုံသွားတဲ့သူကိုဘာပြောလို့လဲဆိုရင်ပြန်ကဲအဲ့ဘောင်းကျတော့မလာရလဲခမရရအဆောက်စံတာခမရအဟောစရကဘာလို့ကျတော့မရှိလဲခမရခမရရအဲ့တော့ဘုရားကအခုဆုံးချက်ဆင်းသွားတဲ့ဟလားဘုရားနဲ့ကိုးပွားသွားတဲ့သူကိုရွေးနှုတ်ဖို့အတွက်ဘုရားကခမရရလမ်းကိုမတ္တကဘုဒ္ဓခင်အားဖြင့်ပါလို့လဲပြင်ဆင်ပေးတဲ့မောရှေအားဖြင့်ဣဒရာလူတို့ကိုချုပ်ပွားနေခမရတယ်ဆိုတော့အခုဆုံးချက်ဆင်းသွားတဲ့သူကိုဘုရားကဖြစ်စေတဲ့ခမရဆင်းကျွန်တော်တို့ရဲ့အဖြစ်တဲ့ကြောင့်ကျွန်တော်တို့ကိုဘုရားကပါလဲခရစ်တော်အားဖြင့်ခမရဆင်းအဲ့ဒီခမရရခြင်းတော့မလဲရတယ်ဝိပယောယံဝိပယောယံအစီအစဉ်ကိုကြားလို့ခမရကျမ်းတော့ပါရှိတယ်ဝိပယောယံရှိတယ်ဝိပယောယံဆိုတာခမရလာတဲ့သူတွေကအဲဒီခုကီမှာပေါင်း400ကျော်နေခဲ့တယ်430ကျော်ခံခဲ့ရတယ် generation တစ်ခုပြီးခုနေခဲ့တယ်အဲဒီခုကီရဲ့ကိုယ်ပွဲချင်းထဲမှာရုပ်ခုကိုယ်ပွဲချင်းထဲမှာကိုယ်ပွဲချင်းအမားထဲမှာပေါင်းများလာအားကြွေးလာဖြစ်တယ်သူတို့ကဘုရားကိုမှန်စွာကိုယ်ပွဲတက်လာဘုပ္ပတောင်းအဲ့တော့ခမရလာတဲ့ဣဇာလူတို့ကိုများပါလို့ရဆိုရင်ကိုးွယ်ချင်းကိုသင်ပေးရတယ်သူ့ကိုဘယ်လိုကိုးွယ်ရမလဲဆိုတော့သင်ပေးရတယ်ဒါဆိုရင်ခမရတဲ့သူကိုဗာသင်ပေးဖို့လိုတယ်ကိုးွယ်ချင်းသင်ပေးဖို့လိုတယ်ငါ့ကိုဘယ်လိုကိုးွယ်ရမလဲဘယ်လိုအရင်ဆုံးကကိုးွယ်တဲ့ပုံစံနဲ့ငါ့ကိုလာပြီးကိုးွယ်လို့မရဘူးရုပ်တွေကိုပူဇော်ပါတဲ့ပုံစံနဲ့ငါ့ကိုလာဆက်ဆံလို့မရဘူးဆိုတော့
တဲတော်ရဲ့ဘဘလို့ဆက်စားတယ်ရှင်တော်ဟိမင်းကဘလို့ကစားတယ်ဘလို့ကြည်စင်ရတယ်ဘယ်ရစ်ကိုဘလို့တတ်ရတယ်ရစ်အလားချင်းဝါရစ်ပြန်မှာဘလို့ပူဆော်ရမယ်ဟိုးထဲမှာတက်လာအောင်မရွှေ့ရစ်ပြန်မှာဘလို့ပူဆော်ရမယ်ရှင်တော်မုစဘဲကဘလို့ကြည်စင်ရမယ်ဒါကမှဆက်ကျွန်တော်ပြောရအောင်ကြည့်ရဒီတော့မသိရပြောမိလို့ဆိုအဲ့တော့ဝိပ္ပယချံပြီးတဲ့အခါမှာအလားတော်လေပါလို့ပြောရတယ်ဝိပ္ပယချံမှာတင်တဲ့အရာတွေကိုနားမလားဘုရားကပုံပဲရုံးတင်ပြလားသူဟာဘယ်လိုပြားလဲဆိုတော့ကြောက်ကြလားသူတို့သူနဲ့ဘယ်လိုဆက်ဆံလဲဆိုတော့တင်လားတင်ပါအင်းကလည်းပြောတာနားမလားနားမလားပါပဲလေအဲ့တော့တအားတော့ဘုရားကမနေ့ကမနေ့ကပြောတာတအားတော့ဘုရားကပြောတယ်
juga nah, suka. Kita dia saudara, well please. Cina kami juga. Cina saudara, bilang. Tengok biar cina, tengok cina lah. Biar kita pun tahu apa cina pun. Kalau dia nak kita tahu cina lah. Yeshua, go ahead.